မင်္ဂလာပါရှင်မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့လူခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်အပတ်စဉ် podcast အစီအစဉ်ကနေကြိုဆိုပါတယ်ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Hero Zero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်ကျွန်မကတော့ဇာနီပါဒီတစ်ပတ်မှာတော့ COVID-19 ကြိုတင်ကာကွယ်မှုတွေကိုလှုပ်ဆောင်နေတဲ့စေတနာဝန်ထမ်းတွေရှိတဲ့ကချင်ပြည်နယ်ကိုတွားရောက်ခဲ့ပါတယ်လူထုရဲ့ awareness တွေကလည်းအများကြီးလုတ်ဖို့လိုအပ်နေတယ်ပေါ့နော်အဓိကတော့တို့ကဒီကြောက်စိတ်ပေါ့နော်တချို့ကြတော့လည်းပစ်လက်ခတ်နေတယ်ပေါ့နော်ပြောချင်တာကတော့အဲလိုမျိုးတို့ရဲ့ awareness မရနိုင်တဲ့နေရာတွေလည်းအများကြီးရှိတယ် COVID-19 ပညာပေးလုပ်ငန်းလှုပ်ဆောင်ရမှာစိန်ခေါ်မှုတွေနဲ့ပတ်သက်ပြီးကချင်ပြည်နယ်ကစေတနာဝန်ထမ်းခေါင်းဆောင်ကိုဆက်ကပြောပြခဲ့တာဖြစ်ပါတယ်ဒီဆောင်မှာအပြည့်အစုံကိုမြကျိနာ News Channel ကသတင်းတောက် Esther ကဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်မနေ့9နိုင်ရီကိုရောက်တာနဲ့မနောကွင်းမှာရာရင်နေထိုင်နေကြတဲ့ဇေနဝန်ချန်လူငယ်အဖွဲ့တွေဟာတနေ့တာလှုပ်ရှားမှုတွေကိုလှုပ်ဆောင်ဖို့အစဉ်အသင့်ဖြစ်နေပါပြီ။အဲ့ဒီလူငယ်တွေဟာမြစ်နားညို့နယ်ကဖြစ်ပြီးကိုရိုနာဗိုင်းရပ်စ်ကာကွယ်ခြင်းနဲ့ထိန်းချုပ်ခြင်းလုပ်ငန်းတွေမှာပါဝင်နေကြတာပါ။တချို့သောလူငယ်တွေကစီတာဘရိုကုန်တင်ကုန်ချစခန်းကိုသွားဖို့အစဉ်အသင့်ဖြစ်နေသလိုတချို့ကလည်း COVID-19 တိုက်ဖျက်ရေးအတွက်ဒေသအာဏာပိုင်တွေစီစဉ်ထားပေးတဲ့ Quarantine Center တွေစီကိုသွားရောက်ကူညီဖို့အစဉ်အသင့်ဖြစ်နေပါပြီ။ဟုတ်ကဲ့တယ်COVID-19 ယောဂါလိုရတဲ့သင့်ကူးဆက်တာလေ။ဒါကြောင့်မလို့ကမ္ဘာလုံးအတိုင်းအတာမှာလည်းဒီယောဂါဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့တတ်နိုင်တဲ့ဘက်ကနဲ့ကျွန်တော်တို့တက်ဆွမ်းတဲ့ဘက်ကနဲ့ကျွန်တော်တို့ပြည်နယ်အတွက်ကျွန်တော်ငွေးလာတဲ့နေရာဖြစ်တဲ့အတွက်ကြောင့်မလို့ကာကွယ်ချင်လို့ကျွန်တော်တတ်နိုင်တဲ့ဘက်ကပါဝင်နေရဖြစ်ပါတယ်။စေနာဝန်ထမ်းတဦးဖြစ်တဲ့ကိုတောင်ခုံကပြောပြခဲ့တာပါဒီလူငယ်တွေကကချင်ပြည်နယ် COVID-19 ကာကွယ်ရေးကွန်ရက်မှာပါတဲ့စေနာဝန်ထမ်းများဖြစ်ပါတယ်ကွန်ရက်မှာကချင်လူငယ်အဖွဲ့14ဖွဲ့ပါရှိပြီးပြည်နယ်အတွင်းအစိုးရလက်လက်မမီတဲ့အပိုင်းတွေမှာအသက်နိုင်ဆုံးကူညီမယ်ဆိုတဲ့ရည်ရွယ်ချက်နဲ့အဖွဲ့စည်းထားတာလည်းဖြစ်ပါတယ်အခုလက်ရှိအချိန်မှာတော့ဗမော်ပူတာဦးနဲ့မြစ်နားခရိုင်တွေမှာကူညီမှုတွေပြုလုပ်ပေးနေပါတယ်ကွန်ရက်တာဝန်ခံကိုစုံနော်ကဒီကြက်ပတ်မှာဆိုရင်ကျွန်တော်တို့ကဒီလူငယ်ပေါ့နော်လူငယ်တွေသူတို့ဆီမှာရှိတဲ့ခါလေးပဲကျွန်တော်တို့ကစူးစမ်းပြီးလုပ်လာတဲ့အခါမှာဆိုတော့အခက်အခဲလေးတွေတော်တော်လေးရှိနေတာဖြစ်တယ်။အခုနောက်ပိုင်းမှာကျတော့ဒီတန်တဲ့ဒီလုပ်ငန်းရှင်တွေရတော့ကောင်းတန်တဲ့လူကြီးတွေရတယ်အဲ့ဒါကိုလူလာတဲ့ခါတော့သူတို့လည်းဒီနေရာမှာပါဝင်ရှင်တွေလည်းဆိုတော့အလူငယ်လေးတွေလာဖြစ်သေးတယ်လို့ရှိတယ်။အဲ့ဒါလည်းပဲကျွန်တော်တို့လည်းပတ်နေတယ်လို့ဆိုတယ်အဖတ်သေးပါဝင်တဲ့လူငယ်တချို့ဟာမိဘတွေကယောဂါကိုဆက်လာခဲ့ရင်ကိုယ်ဆရာငွေကြေးမရှိတဲ့အတွက်မတွားပါနဲ့လို့တားထားတဲ့အခြေကဝင်ရောက်လုတ်ကင်နေတူတူလည်းရှိပါတယ်။ပြည်ထောင်ငံကနေဆက်ကိုဖြတ်ပြီးချင်းပြင်းလေးကိုပြန်လာကြတဲ့သူတွေဟာကိုရဲ့ရဲ့ကျူတင်ကာကွယ်နိုင်ရဲ့အတွက်ကျူပမှုရဲ့အဓိကအာယုံဆက်ရလည်းဖြစ်ပါတယ်။လွေချင်းနဲ့ကမ္ဘာဒီဂိတ်တွေကပြန်လာသူတွေကိုစစ်ဆေးရမှာတန်ကြားရှိတဲ့သူတွေကိုဂိတ်နားမှာစစ်ဆင်ထားပေးတဲ့ quarantine center တွေမှာ21ရက်နေထိုင်ရပါတယ်။တန်ကြားမရှိခဲ့ရင်တော့မိမိတို့နေထိုင်ရာပြည်နယ်နဲ့တိုင်းဒေသကြီးတွေကိုပြန်ရပြီးသက်ဆိုင်ရာပြည်နယ်နဲ့တိုင်းကအစိုးရစစ်ဆင်ထားပေးတဲ့နေရာတွေမှာ21ရက်နေထိုင်ရမှာဖြစ်ပါတယ်။ကချင်ပြည်နယ်ကိုပြန်လာသူတွေအတွက်ကတော့မြစ်နားစီတာပရိုရက်ွက်ရှိကုန်းတင်ကုန်ချနေရမှာစီမံခန့်ခွဲမှုတွေပြုလုပ်ပေးနေတာဖြစ်ပါတယ်။ COVID ကြိုတင်ကာကွယ်နိုင်ရေးကိုရက်မှာပါဝင်သူကချင်နယ်လက်ကျော့ပေါ့အိတ်ကျမရဲ့လောက်တာအဖွဲ့ရဲ့ဒါရိုက်တာမစ္စတာဇက်ကရန်နေကုန်တင်ကုန်ချကောင်းကရောက်မှုအစိုးရနေပေါ့ဆန်တယ်ကုန်တင်ကုန်ချနေရာမှာဟိုဘက်ကပြန်လာတဲ့သူတွေကိုတက်ဆိုင်ရာဒေတာကိုပြန်လွှဲပေးတာတွေကားစစ်ဆင်ပေးတာတွေလုပ်ပေးရတယ်ကားတစီးပြီးတစီးပြန်လာတဲ့အချိန်ကျွန်တော်တို့ဘက်ကတော့ပို့တစီးဖြန်းပေးတာတွေလုပ်ပေးရတယ်ညတွင်းချင်းပူတော့ပြန်ပို့မယ်ဆိုတာတွေကတော့အစိုးရဘက်ကလုပ်ပေးရတာပေါ့တချို့ပြည်တော်ပြန်တွေကညအေးရမဲ့သူတွေပါလေမနေ့ကဆိုညနှစ်နာရီလောက်မှပြန်ရောက်လာတော့ပြန်လွှဲဖို့ခက်ခဲတာကြောင့်ဒီမှာပဲအိတ်လက်ရတဲ့သူတွေရှိတယ်သူတို့နှစ်နာရီရောက်လာကျွန်တော်လည်းနှစ်နာရီဆောင်ရတာပဲမနေ့ကလည်းဟိုဘက်ကကားကိုစီးရောက်လာမလို့တည်င်းတွေရထားတယ်ဒါပေမဲ့လည်းလမ်းမှာကားပြတ်တာရရှိရရောက်လာမယ့်အချိန်ရောက်မလာတော့စောင့်ရတာပေါ့စီတာပရိုရက်ွက်ရှိကုန်တင်ကုန်ချနေရာတွေမှာပြည်တော်ပြန်တွေကိုဧပြီလ16ရက်နေ့ကနေစတင်ပြီးလက်ခံပေးနေတာဖြစ်ပြီးမေလ6ရက်နေ့အထိပြည်တော်ပြန်ဝင်ရောက်လာသူဦးရေ1000ကျော်ရှိနေပြီဖြစ်ကြောင်းသိရပါတယ်မေလ6ရက်နေ့အထိတရုတ်ပြည်မှလူဦးရေ4500ကျော်ပြန်လည်ရောက်ရှိနေပြီးတောင်းနေချီပြန်လာဖို့ရှိတယ်လို့ပြောဆိုနေမှုတွေလည်းရှိနေပါတယ်
အဖွဲ့အနေနဲ့ကာကွယ်ရေးပစ္စည်းပြည်ပြည်အေးရီမလုံလောက်တဲ့အတွက်တော့စိုးရိမ်မှုတွေရှိတယ်လို့ဆေးဖြန့်တဲ့ကြိယာတွေနဲ့ပုသက်ဆေးမလုံလောက်တာတွေလည်းရှိတယ်လို့ဆိုပါတယ်။တာဝန်ခံကိုစုံနော်ကသူတို့မှာရှိတဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးအတုံးပြုတ်နေပုံကိုအခုလိုပြောပြပါတယ်။ရှိတဲ့ခက်ခဲကြတော့ကျွန်တော်တို့ကဒီအဓိကတော့ဒီဆေးနဲ့ပြီးတော့ဒီဝတ်စုံတွေပေါ့နော်။ဆေးဖြ
ก็ที่กูตัดเดี๋ยวเทปช่างเดี๋ยวหาตัวมาเสร็จที่อ่ะตัวอะไรเงี้ยแค่เกี่ยวกับชีวิตคุณมาปีนี้ปีนี้ส่วนนั้นปีนี้โอ้โหเสร็จแล้วแล้วก็กระทรวงกูเสร็จแล้วก็เนาะที่ตอนนี้ต้องดูเสร็จอะไรหาตัวมาเสร็จแล้วก็ชอบผู้จัดตั้งจะฟ้องมาให้เงี้ยเป็นการช่างมาหรือต้องมีอะไรเนี่ยป้าว่าป้าดีป้าตัวได้ขาดเราจะมาติ้งเล่นผ่านเราต้องมีเรื่องแค่เกี่ยวกับชีวิต และชีเชียงใหม่เส้นหน้าวันช้างกุญแจพ่อมาปีปีเองจีคนละสองดาชีเรลูกที่ยาบาร์เลยในวันมาพ่อวันลุงเอ็ดโชกาเลยอนุตมีมีอาการเต้นท่าชีเรตุนาพิโอกรเลยจังเนี่ยอนุตาเรียวท่าชีเรมิชนาตะกุดูชียาพงการราศีอนุตาสามารถตัดสัญญาพ่อสิมีเนี่ยปูปังกาลวดดีมีอาการกุญยิ่งสองจัดชิลูกพิโอโลกไปเลียชีเรบาร์เลย แม่ว่ามาพ่อยวนลุงเอ็ดโชกาเลยอนุตมีมีอาการเต้นท่าชีเรตุนาพิโอกรเลยจังเนี่ยอนุตาเรียวท่าชีเรมิชนาตะกุดูชียาพงการราศีอนุตาสามารถตัดสัญญาพ่อสิมีเนี่ยปูปังกาลวดดีมีอาการกุญยิ่งสองจัดชิลูกพิโอโลกไปเลียชีเรบาร์เลยแม่ว่ามาพ่อยวนลุงเอ็ดโชกาเลยอนุตมีมีอาการเต้นท่าชีเรตุนาพิโอกรเลยจังเนี่ยอนุตาเรียวท่าชีเรมิชนาตะกุดูชียาพงการราศีอนุตาสามารถตัดสัญญาพ่อสิมีเนี่ยปูปังกาลวดดีมีอาการกุญยิ่งสองจัดชิลูกพิโอ
ကျွန်တော်တို့ကပေါ်ရမယ်ဆိုတဲ့အချက်အလက်တွေပေါ့နော်ဒါတွေကိုလိုက်ဝင်ငားတဲ့အချိန်မှာဆေးပေါ့နော်ဒီဆေးဒီအဲကလိုရင်းပေါ့ကလိုရင်းဆေးဖြုန်စက်နီးတွေတင်ထားပေးတယ်ပြီးလို့ရှိရင်ဘလူးမျိုးနေရာတွေမှာအဓိကဖြန်းရမယ်ဆိုတဲ့ဟာတွေလိုက်ပေးထားတယ်ဒီကလိုရင်းဆေးရရတော့ကျွန်တော်တို့ဒီအလူရှင်တွေကနေကုမ္ပဏီပေးရပေါ့နော်အခုကျွန်တော်တို့ဒီအချိန်မိချနာမျိုးမှာရှိတဲ့ခက်တွေဆ
ဒီနေ့ကဝန်ထမ်းတစ်ထောင်ကျော်ရှိတယ်လို့သိရပါတယ်ပြီးနေအစိုးရရုံညွန်ကြားရေးမှုဥစစော်ကဟိုသက်ဆိုင်ရာခုနှစ်တင်းထားတဲ့နေရာတွေမှာသူတို့ဗောလန်တီးယားလုပ်ပေးမယ်တောင်းပေးမယ်ဆိုရင်တော့သူတို့အဲ့ဒီမှာထားမယ်သွားလာလာတာစီစဉ်ပေးမယ်ဒေတာကမဟုတ်ရင်ပေါ့လေဒေတာကဟိုရင်တော့သူခက်ခဲမရှိဘူးဆိုရင်တော့သွားလာလာတာသူတို့ရတယ်သူတို့လည်းအဲ့ဒီမှာအဝတော်ဖို့ရေနေဦးထိုင်ဖို့ပ
တွက်လုံမလုံဘူးဆိုရင်တော့ကျွန်တော်ကဒီဘက်မှာ quarantine ပြန်ထားပေးရမယ်သူတို့ကိုဗစ်ကာကွယ်ရေးအတွက်ဆိုတော့ခုကျွန်တော်ဒီမြေကြီးကနေထားနေပြောတော့ဒီကာယူဝဲမှာသူတို့ဒီတရုတ်ကပြန်လာတဲ့အဖွဲ့တွေကျွန်တော်တို့လာပို့တာပေါ့လေလွယ်ကျဲလည်းပို့တယ်ကမ်ဘိုက်ဒီးယားပို့တယ်မော်တော်ယာဉ်တို့သူတို့ဖြည့်ဖြန်းပေးတဲ့လုပ်တွေလုပ်တယ်နောက်ခီးတွေရဲ့အပုံတင်တွေစစ်ဆေးပေးတာရှိတယ်နောက်ကျွန်တော်တို့ကတော့သူတို့ကအဲ့မှာထမင်းလဲကျွေးတယ်ဟိုရေတန့်တွေပါလေးလဲတိုက်တယ်သူတို့တဲ့လူတွေဟိုဖြည့်ဖြန်းတဲ့အခါမှာသုံးတဲ့ပစ္စည်းတွေပါလေးကျွန်တော်တို့ထုတ်ပေးတယ်ကိုရက်ကိုပြည်နယ်ကျန်းမာရေးဌာနကနည်းပညာပိုင်းဆိုင်ရာတွေကိုထောက်ပံ့မှုတွေတာရှိတယ်လို့တာဝန်ခံကိုစုံနောကပြောပါတယ်။ဒါပေမဲ့လည်းကျန်းမာရေးနဲ့ပူးပေါင်းလှုပ်ဆောင်မဲ့အစီအစဉ်တွေတော့ရှိတယ်လို့ဆိုပါတယ်။ကိုရက်အနေနဲ့ငွေကြေးပိုင်းမှာစင်ခေါ်မှုတွေရှိတယ်လို့သိရပါတယ်။ပညာပိမှုတွေလှုပ်ဆောင်ပေးနေပေမဲ့လည်းလိုင်းနာမှုအားနည်းတဲ့အတွက်ဒီထက်ပိုပြီးလှုပ်ဆောင်ပေးဖို့လိုအပ်တယ်လို့တာဝန်ခံမစ္စတာဇက်ကဆိုပါတယ်။ဟိုဥပမာကျွန်တော်တို့ဒီမနေ့ဆိုလို့ရှိရင်အဲမနေ့ဈေးမှာကြီးပေါ့နော်ဒီဒီနှကောင်းစီးပေါ့နှကောင်းစီးတွေလိုက်ဝေပေးတယ်လိုက်ဝေပေးတဲ့အချိန်မှာဆိုလို့ရှိရင်တချို့တွေကကြတော့နားထောင်တယ်တချို့ကြတော့နားမလေဘူးနားမထောင်ဘူးလို့เนาะအဲ့လိုမျိုးဖြစ်တဲ့ခါကျတော့ဒီလူထုရဲ့ awareness တွေကလည်းအများကြီးလုတ်ဖို့လိုအပ်နေတယ်ပေါ့เนาะအဓိကကတော့သူတို့ကဒီကြောက်စိတ်ပေါ့เนาะတချို့ကြတော့လည်းပစ်လက်ခတ်နေတယ်ပေါ့เนาะပြောချင်တာကတော့အဲ့လိုမျိုးသူတို့ရဲ့ awareness မရနိုင်တဲ့နေရာတွေကလည်းအများကြီးရှိတယ်အဲ့တော့သူတို့ awareness တွေကလည်းအများကြီးပေးဖို့လိုအပ်နေတယ်ပေါ့ကာကွယ်ရေးလုပ်ငန်းတွေဟာကချင်ကျန်းမာရေးလုပ်တာအဖက်တစ်ဖက်တီးလှုပ်ဆောင်လို့ရတဲ့အရာမဟုတ်တဲ့အတွက်အစိုးရကျန်းမာရေးဌာနတွေပြည်သူတွေပူးပေါင်းပါဝင်ဖို့လိုအပ်တယ်လို့ဆိုပါတယ်အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြရလို့ကျေနပ်မယ်လို့ဒိုးအတန်ဖွဲ့သားတွေကမျှော်လင့်မိပါတယ်ဒီအစီအစဉ်ကိုတင်ဆက်ပေးခဲ့တာကတော့မြစ်ကြီးနား News Channel မှသတင်းတောက်အက်စတာဇာနီနဲ့ Diane James တို့ဖြစ်ပါတယ်ဒိုးအတန်အတန်လွင့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒို့အတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube
ိုင်ကျုံတို့ကနေလဲဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့ VOA ကထုတ်လင်းတဲ့ရေဒီယိုအစီအစဉ်မှာလဲစနေနေ့ည9:00နာရီကနေ10:00နာရီအတွင်းနဲ့တနင်္ဂနွေနေ့နံနက်6:00နာရီကနေ9:00နာရီအတွင်းမှာလဲနားဆင်နိုင်ပါတယ်ဒီစီစဉ်ကိုမြန်မာနိုင်ငံဆိုင်ယာနယ်သာလန်တန်ယုံကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hirondero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။နောက်တစ်ပတ်တွင်မှလည်းစောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်ချင်ပါတယ်။တို့အတန်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။